ရှိတဲ့လိုင်းရဲ့အတိုင်းအထွာတနေ့ကုန်အောင်မောင်းချရတာအိုးမြောက်ပိုင်းလမ်းမူစဲနံခံလမ်းအော်မြောက်ပိုင်းလမ်းကျွန်တော်လေးရှိပြီးချင်းကလက်ပတ်ပေါ်တဲ့အခါမှာ GMC လို့ခါချင်းမျိုးမန္တလေးဘက်သို့ကုန်တင်ကသွားတယ်ခါတလေကုန်ချိန်များလုံးလို့လေကြိုးရင် driver အိမ်ပြန်နောက်ကျခဲ့ရတယ်အိမ်ချင်းသူချစ်စနီးလေးရဲ့မျက်နှာညိုညင်လာရင်လိုက်ရဲ့အပြစ်လားကနေရောက်နိုင်မလားမနှက်ဖန်ရောက်နိုင်မလားမခံမနိုင်မြန်မြန်ဆန်းဆန်းရောက်ချင်လေဆန်းဆန်းမောင်းတော့လေစိတ်သွားတိုင်းရဲ့ကိုကမပါကနေရောက်လာမလားမနှက်ဖန်ရောက်လာမလားမမျောနဲ့တော့မြန်မြန်အိမ်ပြန်ရောက်ချင်လေစနီးနဲ့သားလေးတွေ့ချင်လေကြိုက်ခွက်ပေါ်လာတယ်မဖြစ်ဘူးပေါ့ဒီတခါအိမ်ပြန်နောက်ကျစိတ်မဆိုးနဲ့တညနာမပေါ်အိုးမြောက်ပိုင်းလမ်းမူစဲနံခံလမ်းအော်မြောက်ပိုင်းလမ်းလက်ဖက်ပေါ်တဲ့အခါမှာ GMC လို့ကားချင်းမျိုးမန္တလေးဘက်သို့ကုန်တင်ကသွားတယ်
စိတ်မဆိုးနဲ့နော်ရေပူမှာတော့တညနာအောင်မပေါ်ဟိုမြောက်ပိုင်း